Steve Ben Hapine, Mizoma, Shinibare, Oya Pakawa, and Mizoma. Steve Ben, Tinne, and Mizoma, Shin. ကျောင်းသားသမဂ္ဂအဆောက်အုံဘုံခွဲခံလိုက်ရတဲ့7 July ဆိုတာဟာမြန်မာတပြည်လုံးအတွက်စစ်တပ်ဟာ villain ဖြစ်တယ်ဆိုတာတတ်သိပြခဲ့တဲ့နေ့ဖြစ်တယ်လို့ဒီနေ့အထိစစ်အာဏာရှင်တွေဟာလွှတ်တော်ထဲမှာရောဖွဲ့စည်းပုံထဲမှာပါအာဏာအတင်းတသွင်းပြီးချေလှယ်ထားတာအားလုံးမျက်မြင်ဖြစ်တယ်လို့ July 9ရက်မှာဇေယျလွင်ကပြောဆိုလိုက်ပါတယ်စစ်တပ်ဟာ villain မှာလို့ပြောပြီးမိနစ်အနည်းငယ်မှာပဲသူအဖမ်းခံလိုက်ရပါတယ်စစ်တပ်ဟာအရက်ဖက်ကိုထိမ့်ချုပ်ထားပြီးတိုင်းပြည်မှာစိတ်ကြိုက်ချေလှယ်နေတယ်လို့ဘယ်အစိုးရပဲတတ်တတ်လွှတ်တော်ထဲကအခွင့်ထူးခံစစ်တပ် 25 ရာခိုင်နှုန်းကိုထွက်သွားဖို့အော်နေရမှာဖြစ်တယ်လို့ဆိုပါတယ်။ကျောင်းသားတွေကိုပုံမှန်ဆက်ဆက်905ခောက်ခွေးတွေနဲ့တရားစွဲထားပေမဲ့ပြက်စီးနေတဲ့မြန်မာနိုင်ငံရဲ့တရားစီရင်ရေးမှန်းတိုင်းကိုမယုံကြည်တာကြောင့်တရားရင်ဆိုင်သွားမှာမဟုတ်ဘူးလို့ဇေယျလွင်ကပြောပါတယ်။စစ်တပ်ဟာအရက်ဖက်ကိုထိမ့်ချုပ်ပြီးတော့တိုင်းပြည်မှာခြေလှယ်ဒီတိုင်းခြေလှယ်နေတာ။အခုဆိုရင်9နှစ်ပြည့်ပြီ။လွှတ်တော်ရရနေပြီးတော့စစ်တပ် 25 ရာခိုင်နှုန်းထက်မှန်ထွက်သွားပြီလို့ကျွန်တော်ဖတ်ပြောတယ်။အခုဆိုကျွန်တော်တို့ပုံမှန်900ခါခရီးပုံမှန်78နေကျွန်တော်တို့တရားစွဲဆိုထားတယ်။တရားစီရင်မှန်းတိုင်းကျွန်တော်တို့နိုင်ငံမှာဖြတ်စည်းနေတာအလုံးအသိပါ။တရားဥပဒေမှန်းတိုင်းတိမ်ဆောင်ပြီးတော့ပြုတ်ပြက်နေတယ်။အဲ့ဒီအတွက်ကျွန်တော်တို့တရားစီရင်မှန်းတိုင်းကိုအယုံကြည်မရှိတဲ့အတွက်ကျွန်တော်တို့တရားရင်ဆိုင်သွားမှာမဟုတ်ပါဘူး။7 July အောက်မေ့ပွဲအခမ်းအနားကိုတက္ကသကျောင်းသားတွေဟာဆိုင်းငီမှတ်တိုင်ကနေရန်ကုန်တက္ကသိုလ်ကျောင်းသားတမကရင်းပြင်းထိလမ်းလျှောက်ချီတက်ခဲ့ကြရာတားဆီးပိတ်ဆို့မှုတွေကိုလည်းရင်ဆိုင်ခဲ့ရပါတယ်။နောက်ဆုံးဘူအောင်ကျော်ကြောက်တန်းရှိမှအလေးပြုခဲ့ကြပြီးရန်ကုန်တက္ကသိုလ်ဘွယ်နှင်းသဘင်ရှိမှအမှတ်တရဓာတ်ပုံရိုက်ပြီးလူစုခွဲခဲ့ကြပါတယ်။တက္ကသကျောင်းသားတွေဟာ7 July အခမ်းအနားကိုအောင်မြင်စွာကျင်းပနိုင်ခဲ့ပေမဲ့အင်အားလန်ရွှေရှမ်းကန်စားတောက်ဆိုင်ရှိအရောက်မှာတော့ထွက်တော်တွေကစစ်တပ်25ရာခိုင်နှုန်းထွက်သွားပေးဖို့ဆန္ဒပြခဲ့မှုနဲ့ဝရမ်းထုတ်ခံထားရတဲ့ဥက္ကဋ္ဌဇေယျလွင်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ကျောင်းသားတွေသွေးမြေကြတာ53နှစ်ရှိခဲ့ပြီဖြစ်ပေမဲ့ကျောင်းသားတွေဟာခေတ်ဆက်ဆက်တိုက်ပွဲဝင်နေရသလိုကျောင်းသားသမဂ္ဂအဆောက်အဦတဲ့တောင်ဝင်ရောက်ဖို့တားဆီးခံနေရဆဲဖြစ်တယ်လို့ဆိုလာသူကဒီငင်းလင်းမှာကျောင်းသားတွေကိုအင်အားနဲ့ချင်းချောက်ဖမ်းဆီးခဲ့ပေမဲ့ကျောင်းသားတွေဟာကြောက်တတ်တဲ့အမျိုးမဟုတ်တဲ့အပြင်တန်ကြိုးထက်ထက်ထုံအောင်ထားရင်တောင်လွတ်အောင်ရုံးတတ်တယ်ဆိုတာသိစေချင်တယ်လို့ဆိုပါတယ်ဖမ်းယူလိုက်ဗျာ53နှစ်ရှိသွားပြီဒါပေမဲ့ကျောင်းသားသွေးနေကြခဲ့တာ53နှစ်ရှိပြီအခုချိန်ကြီးလည်းကျောင်းသားတွေကခေတ်ဆက်ဆက်တိုက်ပွဲဝင်ရတယ်ဗျဒီနှစ်မှလည်းဆက်ပြီးတိုက်ပွဲဝင်နေရဗျာအခုဆိုရင်ကိုယ့်ရဲ့ကျောင်းနေပိုင်နေဖြစ်တယ်ကျောင်းသားသမဂ္ဂအဆောက်အဦနေရာဟောက်မှာကျွန်တော်တို့ဝင်ရောက်ကာဝါပြုတ်လာမှာမဟုတ်မြင်တာပဲကျွန်တော်အစင်းချင်းကျွန်တော်ဖျက်ကျော်ရတယ်ပြီးတာစီပြုတ်စမှုရအထက်ကကျွန်တော်တို့ကြော်လိုက်ရနောက်ဆုံးတော့မှသူ့ဘက်ကနေပြီးတော့ဒါလှုပ်ပစ်လိုက်တဲ့သဘောပဲလေဘယ်လိုလဲဗျာအင်အားနဲ့ပြရချင်းချောက်တယ်ဗျာကျောင်းသားဆိုတဲ့မျိုးကကြောက်တတ်တဲ့မျိုးမဟုတ်ဘူးဗျာကျွန်တော်တွေကကျွန်တော်တို့တန်ကြိုးထက်ထက်နဲ့ချုပ်တောင်တာလဲကျွန်တော်တို့လျော့ရုံးနိုင်တယ်